မင်္ဂလာပါခင်ဗျာမြစ်စောပိစာချူစွာပါလေဒီတစ်ခေါက်တော့လေကျွန်တော်လုတ်ခဲ့တဲ့ဝန်ထမ်းတက်ခေါ်ပေါ့နော်35နှစ်အတွင်းမှာကျွန်တော်တစ်ခါတည်းကျနေချားစာအုပ်တွေရရှိတဲ့စုစုမတွေကျွန်တော်ယူရတာရှိတယ်ဆရာသမားတွေစုစုမယူရတာရှိတယ်ခါဆိုင်းဆရာကြီးတွေကျွန်တော်လေးစားတဲ့ဆိုင်းဆရာစုစုမယူရတယ်လို့တစ်ခါတည်းကျတော့လေကိုယ့်ကိုယ်ကိုယူရင်းနဲ့ထွေးပြီးထွားပြီးဖန်တီးရတာတွေလည်းရှိလာခဲ့တယ်ပေါ့နော်အဲ့ဒီတည်းအမမကျွန်တော်ဒီနေ့တော့ကျွန်တော်အသုံးဝင်ဆုံးနဲ့ကျွန်တော်ဒီနေ့ဒီခဏထိသုံးလုံးကိစ္စလေးတစ်ခုကိုကျွန်တော်ပြန်ပြီးတော့ဆွေးနွေးခြင်းနဲ့လို့လို့သုံးလို့ရအောင်မျှဝေပေးခြင်းနဲ့အဲ့ဒါကတော့ဗါလဲဆိုတော့ C W S အောက်က2 O S အရှိောက်က C G W with S solution ဘာမှမလို့ပြောရင်တော့အဖြေဖြင့်လာပါအောက်က2 O S ဆိုတာအဖြေကိုလည်းနှစ်ခုယူလာပါ2 option ယူလာပါနှစ်မျိုးယူလာပါဆိုတာကျွန်တော်ပြောခြင်းဘာဖြစ်လို့ဆရာကြီးအဲ့လိုပြောရလဲဆိုတော့ကျွန်တော်အတွေ့အကြုံရကျွန်တော်ဘာတွေ့လဲဆိုတော့ကျွန်တော်ပြဿနာလို့ကိစ္စလို့လာပြောတဲ့လူတိုင်းမှာသူတို့မှာ30နဲ့50ကျော်ကြာအဖြေပါလာပြီးသားဖြစ်နေတယ်။ဒါအဲ့အဖြေပါလာလဲဆိုတော့သူတို့ကိုယ်တိုင်ကမသိဘူး။မသိတဲ့ခါကျတော့ကျွန်တော်တို့လာယူတော့ဘာဖြစ်နေပါလဲဆိုပြီးလာပြောတယ်။လာပြောပြီးသူတို့ကသူတာဝန်ချပြီးလို့ထင်တာ။တခါကျွန်တော်တို့ဘက်ကလူကြီးတွေနဲ့ထိုင်ကုန်ထိုင်ရတဲ့ခါမှာထိုင်ကုန်မြင့်လင်လေတွေ့ဆိုရတဲ့ပတ်ဝန်းကျင်ကကျင်းလင်လေဖြစ်ကုန်ကျင်းလင်းလေဖြစ်တဲ့အခါမှာကျွန်တော်တို့မှာရှိတဲ့ရတဲ့သတင်းတွေ information တွေအကန့်အသတ်တွေဖြစ်ကုန်။အဲ့ဒီအကန့်အသတ်တွေပေါ်မှာကျွန်တော်ကဆုံးဖြတ်ချက်ချရင်အင်မတန်မားနိုင်တယ်။မားနိုင်တဲ့အတွက်သူတို့ဒီကျွန်တော်တို့ကိုလာယူတော့အဖြေလာတောင်းပြီဆိုရင်တပည့်တွေကိုကျွန်တော်အမြင်နဲ့ပြတပည့်ကြီးအဲ့တော့မင်းဘာလုပ်မလဲ။ဘာလုပ်ထားလဲ။အဲ့တော့ကမင်းငါ့ကိုအကြံပြုဖို့အကြံပြုတဲ့အကြံပြုနှစ်နော်အဖြေနှစ်ခုငါ့ကိုယူလာပေးပါဆိုပြောလိုက်တဲ့ခါကျရင်ခေါင်းနေကုတ်။အာဆရာဘာကြီးခိုင်းမှမသိဘူး။တဲ့နဲ့ကျွန်တော်ပြပြမယ်နော်သူတို့မှအဖြေရှိပြီးသားသူတို့မသိတာကျွန်တော်တို့အပေါ်ရောက်တဲ့ခါမှာကျွန်တော်တို့ကဘာလုပ်ရလဲဆိုတော့ကုမ္ပဏီဆိုတဲ့ကုမ္ပဏီ policy နဲ့ညှိလာမကြည့်ဘူးလားနိုင်ငံတော် policy နဲ့ညှိလာမကြည့်ဘူးလားလက်ရှိကုမ္ပဏီတစ်ခုလုံးအနေထားနဲ့ဆိုရင်ဒါ social media ရှိလားမရှိဘူးလားငါဒီလိုဆုံးဖြတ်ရင်လူကြီးတွေကြိုက်မယ်ကျွန်တော်တို့ကအများဆုံးအကောင်းဆုံးဖြစ်အောင်ဘာလုပ်မလဲဆိုရဲဆုံးဖြတ်ချက်ပဲကျွန်တော်တို့ကလုပ်လို့ရတယ်တတိယပြန်ရင်ကျွန်တော်တို့က broad view eye view နဲ့ပဲကျွန်တော်ဆုံးဖြတ်လို့ရတယ်ဒီပြင်မှာ ground solution ကသူတို့မှရှိတယ်ဆိုတော့အဲ့ ground solution ကိုသူတို့ကိုကျွန်တော်တို့ကယူယူတက်အောင်ချက်ပေးမှရမှာเนาะဆိုတော့ဥပမာလဲလဲကူပြောမယ်ဗျာစက်ရုံတီုံကမီးလောင်နေပြီဆိုပါစို့သူ့ဆရာကသူ့တော့သတင်းပို့တယ်ဆရာဘယ်စက်မှုစုံမှာရှိတဲ့ကျွန်တော်စက်ရုံကတော့မီးလောင်နေပြီဆိုတော့ဒါလေး report လုပ်ပြီးတော့ရက်ထားလိုက်ရင်မီးလောင်လာပဲလေဒီပြဿနာဘလူးမှမရှင်းတော့ဘူးမီးလောင်တယ်ဆိုတဲ့ information ပဲရောက်တာဟောအပေါ်ကလူကမီးလောင်ပြီဆိုတဲ့ခါမှာမေးရပြီဟဲ့ဟောဘယ်စက်မှုစုံလဲဘလောက်လောင်နေပြီလားလေဘလောက်ကြာပြီလဲဘလူးလေးပါသွားလဲအထဲမှာပစ္စည်းပါရထားလားလဲဟောအများကြီးမိဆိုင်ရှိပါပြီအဲ့ဒီအစားဆရာမီးလောင်နေပြီမီးလောင်နေတဲ့ကျွန်တော်တော့မီးတက်လက်ခေါ်ပြီးပြီအထဲမှာဂူတောင်မှာရှိတဲ့ပစ္စည်းတွေလည်းကျွန်တော်တခြားဂူတောင်ရွှေ့ပြီးပြီရွှေ့ဖို့တက်ကိုလည်းလုပ်နေတယ်အဲ့မှာလည်းအရေးပေါ်ကျွန်တော်ဆရာအဖွဲ့လေးလည်းရှိတယ်ဟိုမီးတက်ဖို့တက်ကိုလည်းလိုအပ်တဲ့ရေးတွေပါရုံနဲ့ကျွန်တော်အခုပြင်ဆင်ထားတယ်ဆိုရင်ဒါ solution ပဲအဲ့မှာမှကျွန်တော် A လုတ်လိုက်ဌာနဆိုင်ရာနဲ့လည်းတွေ့လိုက်ပြီးတော့မင်းတို့လူကြီးတွေပြန်ကြည့်ကော damage တွေပါဖြစ်လဲဆိုတော့ကြည်လိုအပ်တဲ့ကုကြီးတဲ့လူတွေလည်းမလုပ်ပြရမှာကြည်ငါခဏနေလာခဲ့ပြီ very simple နော်ဆိုတော့အဲ့ဒါနဲ့ပတ်သက်လို့လည်းကျွန်တော်ဟိုမမရပေါ့နော်ကျွန်တော်မန္တလေးရောက်တဲ့ခါကျတော့ကျွန်တော်ခဏတင်ပြလာနော်ကျွန်တော်အာဆရာဘာဖြစ်နေပြီကျွန်တော်အောက်ကဆိုအခုဘာဖြစ်နေပြီဆိုတော့ခဏတင်ပြတင်ပြတော့ကျွန်တော်ရှိတယ်ရှိတော့နောက်ဆုံးတော့ကျွန်တော်မလုပ်လဲဆိုတော့မထူးဘူးသူတို့ပြောနေတယ်လေကျွန်တော်အခုလိုပဲပေါ့ရှင်းပြတယ်ဒါနဲ့ကျွန်တော်တပည့်တွေကကျွန်တော်ပဲချက်လုံးဝကြည့်လို့ရမသိဘူးတယောက်မှလည်းနားမထောင်နော်နောက်တော့ကျွန်တော်အထက်နဲ့မထူးဆိုတော့ကျွန်တော်တရက်တော့ဘာရှိလဲဆိုတော့ CA မှခေါ်ပြီးတော့ကျွန်တော် A4 မှာ CWS 2S ဆိုတဲ့ဟာကိုစိုက်ကိုယူတော့ဟာလို့နင် print out တော့ထုတ်ဟာလို့ print out ထုတ်ပြီးတော့ဆရာထုတ်ပြီးပါလို့အဲ copy အဆုံး20လောက်လုတ်ခဲ့စမ်းပါဆိုဆိုရောက်20လောက်လုတ်ခဲ့တယ်ပြီးကျွန်တော်တရုံလုတ်ခိုင်းတာတရုံလုတ်မှာဘယ်ဒီကခိုင်းလဲဆိုတော့အင်တာနက်တိခိုင်းတာကတ်ထားတော့ CV ခဏလေ CWS 2S ထမင်းစားခဏလေ CWS 2S ဆိုတော့တပည့်တွေကမပြောရဲဘူးသို့တော်လည်းတရက်လည်းမခွာမလားကြည်နှစ်ရက်လည်းခွာမလားကြည်သုံးရက်လည်းခွာမလားကြည်ဒီဆရာလည်းမခွာဘူးနောက်ပြီးတော့ဆရာသမားများဒါဘာပြောမလဲမေးတော့လည်းမပြောဘူးကျွန်တော်လည်းအဲ့လိုတော့ဟိုမနိုင်ခွန်နိုင်ခွန်မျက်စာပြန်ထုံနှလုံးမူလိုက်တာဗျမမေးရင်မပြောဘူးကွာဆိုပြီးကျွန်တော်ပိတ်ထည့်လိုက်တာနော်အမေးရှိမှပြောမယ်ပေါ့သူတို့ဘာလဲဆိုတော့သိစေချင်တော့အဲ့မှာတစ်ခေါက်တော်တော်ကြာတယ်ဗျခင်ဗျတစ်လားလောက်ကြာတော့အစီဝေးလာစဉ်အစီဝေးဒါဘာလုတ်တဲ့ခါကြမှာအားလုံးလည်းပြီးတော့ခဲ့ဘာပြောစရာရှိလဲဆိုတော့တပည့်တွေကထားလိုက်ဆရာတခုတော့မေးစာရှိလို့တယ်ဆရာဘာလို့ဒါတွေကတ်ထားတာလဲဘရော့ခွာမှာလဲအဲ့အချိန်ကျမှကျွန်တော်ခုနကခနုံးကဆရာတို့ရှင်းပြတယ်လို့ပဲငါ့ရဲ့အကြံဒါ
အားပြုတော့ဆိုတော့မင်းတို့မေးတဲ့အတွက်ကအရင်ကျေးဇူးတင်တယ်ဆိုတော့ဒါလကုန်လည်းဖြစ်ပြီးနောက်လကစားပြီးငါစီပြဿနာလာပြီးဆိုရင်အဖြေနှစ်ခုယူလာပါမင်းတို့အဖြေနှစ်ခုယူလာရင်ငါဒီအဖြေ A အဖြေ B အပြင်မင်းတို့နှစ်ခုပေါင်းပြီးတော့အဖြေ C ကိုပါငါစဉ်းစားမယ်စဉ်းစားပြီးတော့ငါကုဏစဉ်းစားနိုင်တဲ့ငါညာငါစွမ်းအင်နဲ့ငါလုပ်ရမယ့် policy ငါလုပ်ရမယ့် direction ငါမြင်ရမယ့်ချက်ခင်းနဲ့ကြည့်ပြီးတော့မင်းတို့ယူလာတဲ့အဖြေပုံကိုတည်ပြီးတော့ A ကို yes လို့ပြောရင်ပြောမယ်B ကို yes လို့ပြောရင်ပြောမယ်ဒါမှမဟုတ် A နဲ့ B နဲ့ပေါင်းပြီးတော့ C ကိုလာမျိုးတစ်ခုထွင်ပြီးတော့ yes လို့ပြောရင်ပြောမယ်အဲ့ဒါဆိုမင်းလည်းအလုပ်လုပ်လို့ရတယ်ငါလည်းလုပ်လို့ရတယ်အများဆုံးလဲပြီးတယ်ဆိုတာကိုကျွန်တော်ချထားလိုက်တယ်သုံးလာပဲကြားတယ်နောက်ကျွန်တော်တပည့်တွေကျွန်တော်အဖြေမပါပဲဘာမှမလာတော့အင်မတန်ကောင်းတဲ့ကိစ္စလေးပါလုပ်ကြည့်စမ်းပါနော်တပည့်လူကြီးလုပ်မဲ့လူမှအဲ့လိုလုပ်ပါအဲ့ဒါလေးကတော့ကျွန်တော်အကြံပေးတာပါကျွန်တော်ဒီနေ့ထိတည်း CD Plus 2S ကျွန်တော်နဲ့ပတ်သက်ပြီးတပည့်တိုင်းသိပါတယ်ကျွန်တော်နဲ့လုတ်ခဲ့တဲ့ company တိုင်းသိပါတယ်ကျွန်တော်အဲ့ဒီတော့မင်းဘာလုပ်မှလဲရတယ်ကျွန်တော်စားလာပါနော်အဲ့ဒါလေးကိုမျှဝေနေပဲကျွန်တော်ဒီတစ်ခေါက်ဒီကုန်းချုပ်ပြစီအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေကျေးဇူးတင်ပါတယ်